အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့ဖုံတော်ကြီးဖဟိုင်းနဲ့မွေညီမဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။တခါတော့ကအဲမေတောင်နှမ်းပေါ်မှာအသက်နှစ်ပေါင်း1000ကျော်နေပြီဖြစ်တဲ့မော်မွေညီမတို့နေထိုင်ကြတယ်။အဲဒီမော်မွေညီမမှာအမဖြစ်သူကအဖြူရောင်ရှိပြီးမြမဖြစ်သူကတော့အစိမ်းရောင်မွေမပေါ့။တနေ့ကြတော့သူတို့ညီမဟာလူတွေရှိတဲ့နေရာကိုသွားပြီးတော့လဲပတ်ကြဖို့တမင်ကြတယ်။မွေဖြူမနဲ့မွေစိမတို့ဟာနှစ်ဦးစလုံးအဲ့ဒီလိုလဲပတ်ကြမှာကိုသဘောတူကြတယ်။ဒီလိုနဲ့သူတို့ညီမနှစ်ဦးဟာသူတို့ရဲ့မော်ဆွမ်းနဲ့အင်မတန်ကိုချွမ်းမွေ့လှပါတဲ့လူသားမင်းကလေးပြူအတွင်ကိုဖန်ဆင်းလိုက်ကြတယ်။အဲ့ဒီလိုဖန်ဆင်းပြီးနောက်မှာတရုတ်ပြည်ဟန်ချိုးဒေသအနောက်ဘက်မှာရှိတဲ့ရေကန်ကြီးဘက်ကိုခရီးထွက်လာခဲ့ကြတယ်။သူတို့ညီမနှစ်ယောက်ဟာအနောက်ဘက်ရေကန်ကြီးကိုရောက်ပြီးတဲ့နောက်မှာရှီရှန်လို့ခေါ်တဲ့သူနဲ့စတင်ပြီးတော့တိကျွမ်းခင်မင်လိုက်ရတယ်။ရှီရှန်ဟာရုပ်ရည်အနေနဲ့ချောမောလှပခံကြတဲ့အတွက်မွေဖြူမလေးကမြင်မြင်ချင်းပဲရှီရှန်ကိုချစ်ကြိုက်သွားတာပေါ့။ရှီရှန်ကလည်းမွေဖြူမလေးကိုကြိုက်မိသွားတယ်။အဲဒီမှာအထာပေးလာတဲ့မွေဖြူမလေးကြောင့်ရှီရှန်ဟာဟန်ဆောင်မနေတော့ဘဲနဲ့တခါတည်းကိုသူချစ်တဲ့အကြောင်းမွေဖြူမလေးကိုဖွင့်ပြောလိုက်တော့မွေဖြူမလေးကလည်းမငင်းတော့ပဲနဲ့သူတို့နှစ်ယောက်ဟာခနာတွင်မှာပဲချစ်သူရည်ကြွေးဖြစ်သွားကြတာပေါ့ကွယ်။အဲဒီလိုချစ်သူဘဝနဲ့ကြာရှည်မနေကြတော့ပဲရှီရှန်ရဲ့အိမ်မှာပဲလက်ထပ်ပြီးတော့လင်းမယားဖြစ်ပေါင်းသင်းနေထိုင်ခဲ့တယ်။သူတို့နှစ်ဦးဟာတဦးပေါ်တဦးအရန်ချစ်ကြပြီးတော့မခွဲမခွာပဲနဲ့တရွဲရွဲနေထိုင်ကြတယ်။သူတို့နှစ်ယောက်အရန်ချစ်ကြတာကိုမြင်တော့မွေဖြူမလေးရဲ့ညီမဖြစ်တဲ့မွေစိမ်းမလေးကလည်းမနာလိုဖြစ်လာသလိုသူတို့ရဲ့ဘဝတွေဟာလူသားတွေနဲ့ကြကြပေါင်းဖက်လို့မရမှန်းကိုတည်ထားတာကြောင့်သူ့အမဖြစ်တဲ့မွေဖြူမကိုတတိပေးခဲ့အခါချစ်စိတ်သက်နေတဲ့မွေဖြူမကသူ့ညမပြောတာကိုလက်မခံဘဲညင်ဆန်နေ။အဲဒီအခါမှာမွေစိမ်းမလေးဟာသူတို့နေရာနဲ့တိတ်မဝေးတဲ့နေရာမှာရှိတဲ့ဗုဒ္ဓဘာသာဖုံတော်ကြီးကိုသူတို့ရဲ့မူလဘဝဖြစ်စဉ်တွေကိုတွားပြောပြလိုက်တာပေါ့။အဲဒီဖုံကြီးရဲ့နာမည်ကဖာဟိုင်းလို့ခေါ်တယ်။ဖုံတော်ကြီးဖာဟိုင်းဟာရှီရှန်တို့နှစ်ယောက်ရဲ့အဖြစ်ကိုတည်သွားတဲ့အခါမှာသူရဲ့တပည့်ဖြစ်နေတဲ့အတွက်ရှီရှန်အတွက်အရန်ကိုဆိုရင်သွားတာပေါ့။တနေ့ကြတော့ဖုံတော်ကြီးဖာဟိုင်းကရှီရှန်ကိုခေါ်ယူပြီးတော့သူ့မိမမွေဖြူမရဲ့လှည့်စားထားပုံကိုပြောပြလိုက်တယ်။ဒီရက်ကရှီရှန်ကလည်းအရန်ကိုကြောက်လန့်သွားတယ်။ဒါနဲ့သူတို့နှစ်ဦးဟာမွေဖြူမလေးရဲ့လှည့်စားထားပုံကိုဖော်ထုတ်ဖို့အတွက်အစီအစဉ်တစ်ခုချလိုက်ကြတယ်။မွေဖြူမလေးဟာနဂါးလေပြိုင်ပွဲကျင်းပတဲ့နေ့မျိုးဆိုရင်သူမဟာအပြင်းမထွက်ပဲအိမ်ထဲမှာပဲနေထိုင်တတ်တယ်။ဘာဖြစ်လို့လဲဆိုတော့အဒီလိုမျိုးပွဲတော်ကိုကျင်းပတဲ့ရက်မျိုးမှာလူနေအိမ်တွေရဲ့တကားပေါက်တိုင်းမှာအင်းဆောင်လို့ခေါ်တဲ့မကောင်စိုးရွားတွေကိုနှင်နေအင်းဆောင်ရွက်တွေကိုကတ်ထားကြတဲ့အတွက်အဟိတ်ဒရေးဆန်သားဖြစ်ပြီးမိစ္ဆာဘာသာအစင်သားရှိတဲ့မွေဖြူမလေးတို့ဟာအင်းဆောင်ရွက်တွေနဲ့ရင်ဆိုင်ရတိုင်းမှာသူတို့ရဲ့အာရုံတွေကုန်ထမ်းသွားသလိုခံစားရတဲ့အတွက်အင်းဆောင်ရွက်တွေကတ်တဲ့ပွဲတော်ကာလတွေမှာအိမ်မင်းကိုမထွက်ရဲပဲအိမ်ထဲမှာပဲငြိမ်ကုပ်ပြီးတော့နေတတ်တာပေါ့သားကိုတည်ရှိထားတဲ့ဖုံတော်ကြီးဖဟိုင်းတို့ဆရာတပည့်တွေဟာမွေဖြူမအပြင်ကိုမထွက်တဲ့နေကြရင်သူမရဲ့ဘဝတယုံမှန်ကိုဖော်ထုတ်မယ်လို့စီစဉ်ထားကြတယ်။ဖုံတော်ကြီးဖဟိုင်းဟာနဂါးလေပြိုင်ပွဲကျင်းပတဲ့နေ့တူးနေကြရင်နဂါးလေပြိုင်ပွဲကျင်းတဲ့ရက်မျိုးမှာနှက်တွေကိုလှူဒန်းလေးရှိတဲ့ပွဲတော်တည်တဲ့ဝိုင်ရက်ကိုပြင်ဆင်ထားဖို့ရှီရှန်ကိုကြိုတင်မှကြားထားတယ်။ရှီရှန်လည်းဖုံတော်ကြီးမှာထားတဲ့အတိုင်းဝိုင်ရက်ကိုပြင်ဆင်ထားတာပေါ့။မွေဖြူမလေးကရှီရှန်ပြင်ဆင်နေတာကိုကြည့်ပြီးတော့သူမရဲ့မော်ဆွမ်းနဲ့ကြည့်လိုက်တဲ့အခါရှီရှန်ဟာသူ့ကိုတိုက်ဖို့ဝိုင်းအရက်ကိုစီစဉ်နေတာကိုသိသွားတယ်။ဒါပေမဲ့သူမကဝိုင်းအရက်တိုက်ပြရင်တောက်ပြလိုက်မယ်လို့အာတင်မီနေနေတာပေါ့။ရှီရှန်ကဝိုင်းအရက်ကိုပြင်ဆင်ပြီးတော့သူမကိုလာတိုက်တယ်။ဝိုင်းအရက်ကိုတောက်ပြီးရင်သူမအကြီးအကျယ်နေမကောင်ဖြစ်လိမ့်မယ်ဆိုတာကိုသိပေမဲ့သူ့ယောက်ျားယူလာပြီးတော့တိုက်တဲ့အခါမှာသူမဟာဘာမှမမေးမမြန်ပဲနဲ့တိတိကျကျနဲ့တောက်ပြလိုက်တယ်။ဝိုင်းရဲ့အချိုးကိုတောက်ပြီးတဲ့နောက်မှာတော့မွေဖြူမလေးဟာအော့အန်ပြီးတော့သတိလေးမင်းမျောသွားတယ်။အဒီလိုသတိလေးမင်းမျောသွားတဲ့အချိန်မှာပဲသူ့ရဲ့ငကိုမူလာရုပ်အသွင်တိုင်းဟာမွေရုပ်တိုင်းပြန်ပေါ်လာခဲ့တယ်။ရှီရှန်ကမွေဖြူမရဲ့ပြောင်းလဲသွားတဲ့မူလာရုပ်အသွင်ကိုမြင်လိုက်တဲ့အချိန်တွေမှာကိုအကြောက်လွန်ပြီးနှလုံးရဲ့တည်ဆုံသွားတော့တာပေါ့။မေးမျောနေတဲ့မွေဖြူမလေးကဝိုင်းရဲ့အရှိန်နဲ့ပြေးလာပြီးတော့တိတ်မကြခင်မှာပဲသတိရလာတယ်။သတိရလာတဲ့အချိန်မှာသူဟာလူသားတစ်ယောက်ရဲ့အသွင်ကိုပြန်ရနေပြီ။ဒါပေမဲ့သူမသတိရလာလို့သူမဘေးကိုပြန်ကြည့်လိုက်တော့သူမယောက်ျားရွှေရှန်ဟာသတိလက်ပြီးလန်းနေတာကိုတွေ့လိုက်ရတယ်။သူမကပြာကရာထပြီးရွှေရှန်ကိုဆွဲထုတ်လိုက်တဲ့အချိန်မှာရွှေရှန်ကအသက်မရှိတော့ဘူး။အသားရည်တွေတောင်မှအေးဆန်နေပြီတဲ့။
မွေပြူမလေးဟာလည်းသူ့ယောက်ျားတင်နီယာကိုတွေ့လိုက်ရတော့ဘလို့မှမခံစားနိုင်တော့ပဲချင်းနဲ့ဟင်းနဲ့အတန်မျိုးနဲ့အော်ဟင်ကိုယူတော့တာပုံဖုံတော်ကြီးပါဟိုင်ဟာမွေပြူမလေးရဲ့အော်ဟင်ငိုတန်ကိုကြားတော့သူမတို့စီကိုအမြင်ဆုံးနည်းနဲ့ပြေးလာတယ်အနာကိုရောက်တော့ရွှေရှမ်းရဲ့အလောင်းနဲ့မွေပြူမလေးဟာအော်ဟင်ငိုနေတာကိုတွေ့တော့သူလည်းသူ့တစ်ပည့်အတွက်ပါစိတ်မကောင်းဖြစ်သွားတယ်ဒါနဲ့ဖုံတော်ကြီးဖဟိုင်ဟာမွေဖြူမလေးကိုခေါ်ပြီးစိတ်မကောင်းမဖြစ်ဖို့နှစ်သိမ့်နဲ့အပြင်တရားဟောပြီးတော့စုံမပြတ်တာပြီးမွေဖြူမလေးဟာရှီရှမ်းရဲ့အလောင်းကိုကောင်းကောင်းမွန်မွန်မြေမြုပ်တကြိုပေးပြီးတော့ဖုံတော်ကြီးဖဟိုင်သင်ကြားပေးတဲ့အတိုင်းပဲအခန်းတစ်ခုအတွင်မှနေပြီးတရားထိုင်တရားမှတ်နေတော့တာပေါ့မွေဖြူမလေးကသူ့ညမဖြစ်တဲ့မွေစိမ့်မကိုပါခေါ်ယူပြီးတော့သူ့နဲ့နေတဲ့အခန်းတော်တစ်ခုမှထားပြီးသူ့လိုပဲတရားမှတ်တရားထိုင်ခိုင်းတယ်အဒီလိုကြင်ကြံလာလိုက်တာတလားပြည့်ရဲ့ရမကိုပဲသူတို့မွေညီမနှစ်ယောက်ဟာကိုခန္ဓာကနေအငွေတန်းကြီးတွေတလူလူထွက်လာပြီးတော့နှစ်တထောင်တန်းအထိနေထိုင်ခဲ့ရတဲ့ဘွားကနေကျွလို့ပြီးတော့မွေတက်တန်ကုန်ဆုံးသွားပါတော့တယ်။နောက်ဆုံးမှာတော့သူတို့ညီမနှစ်ယောက်ဟာလူသားစင်စင်ဘွားနဲ့လူပြီးမှပြန်ဝင်စားခဲ့တယ်။အဒီလိုဖြစ်အောင်လေဖုံးတော်ကြီးဖဟိုင်ကသူတို့ညီမနှစ်ဦးရဲ့ဘွားကိုကယ်တင်လိုက်တာပဲဖြစ်ပါတော့တယ်ကွယ်။အခုတင်ဆက်ပေးမှာကတော့စွန်စာခံရှာတဲ့ချင်ကီးဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်ချင်ကီးဟာမေပတ်ရွာအလဲကကောင်းမွန်တဲ့အင်္ဂလိပ်ထဲမှာနေတဲ့မင်းသားလေးတစ်ကောင်းကွယ်သူဟာကြီးမားတန်ဆွမ်းနဲ့သူ့မှာအမှုရန်တယောက်ရှိတယ်ဒီမီကီးလို့ခေါ်တဲ့မင်းသားတယောက်ပေါ့ကွယ်သူဟာနှစ်လုံးဝယ်ပြုံးနဲ့အေးဆေးတဲ့သူတယောက်ဒီမီတီကချင်ကီးကိုကောင်းမွန်တဲ့မင်းသားတယောက်ဖြစ်ထင်မှတ်ပြီးသူ့ကိုတနည်းကုန်အမှုထမ်းပေးတယ်အခုချင်ကီးမှာကြီးမားတဲ့စိတ်ကူးလေးရှိတယ်။သူကိုယ်သူသူရဲကောင်းတယောက်ဖြစ်သူထင်မှတ်နေတယ်။သူဘလို့ရဲရင်ပြီးတတိရှိရဲဆိုတာရွာသားတွေအားလုံးကိုပြရအောင်တခုခုဖြစ်လာရင်ကောင်းပါပဲ။ချင်ကီးကတခါတရံဒီမဒီမီဒီအိမ်တလုံးမီးလောင်ရင်အဲ့ဒီအိမ်တွေကလူတွေကိုငါရင်ဦးဆုံးသွားကြမယ်လို့ပြောတတယ်။ဒီမီဒီကလည်းသဘောကျစွာနဲ့ခမည်းငယ်မှာတေးကြပါတယ်ချင်ကီးလို့ပြောတယ်။မြင်းတကောင်ထွက်ပြေးသွားရင်ငါသူ့ကိုအရင်ဆုံးတားမယ်လို့ချင်ကီးကပြောတယ်။ဒီမီတီကရဲရှည်ပြီးတော့တန်မာတဲ့ချင်ကီးကိုသဘောကျစွာနဲ့ငေးကြည့်လိုက်ပြီးဒါကတော့တေးကြတယ်လို့ပြောလိုက်တာပေါ့။ချင်ကီးကတယောက်ယောက်ကရေကန်ထဲကိုကြပြီးရေမကူးနိုင်ရင်ငါချက်ချင်းခုန်ချပြီးသူ့ကိုဆဲပေးလိုက်မယ်လို့ကြွားပါတယ်။ဒီမီတီကလည်းဒါပေမဲ့ခမည်းရေမကူးတတ်ဘူးလို့ကျွန်တော်ထင်တယ်လို့ပြောတာပေါ့။ချင်ကီးက"အိုးဒါအကြောင်းမဟုတ်ပါဘူး။ဘာပဲဖြစ်ဖြစ်ငါရည်တဲလို့ခုံချရဲတယ်လို့ပြောတာပေါ့။ဒီမီတီကတော့တက်ပြင်းချလျက်ခမည်းကအလွန်ကြီးမားပြီးတန်ဆွမ်းလှပါရဲ့ချင်ကီးလို့ပြောရင်းကျွန်တော်ကလူသေးသေးကလေးဆိုတော့တက်သေးသေးမရှိဘူး။ပိန့်ကူအကောင်ကြီးတကောင်ကိုတွေ့ရင်ကျွန်တော်ကတော့ပြေးတာပဲတဲ့။ချင်ကီးကဟန်နဲ့ပန်နဲ့မင်းကချိနေပြီးမိုက်မဲရပဲဒီမီတီလို့ပြောလိုက်တယ်။ငါဘလောက်ကောင်းတဲ့သူဆိုတာပြနိုင်ရင်တိတ်ကောင်းမှာပဲ။ငါဟာတာမန်ထက်ထူးခဲ့တဲ့လူဆိုတာဘယ်သူမှတွေးထင်ကြဟန်မတူဘူး။ငါဆော်ရွားကန်းတွေတခါမှမတွေ့ကြုံဘူးသေးဘူးတဲ့။ဒါမှန်နဲ့ပိတ်ပက်ရွာကတိတ်ဆိတ်ပြီးအနေထိုင်တန်းကြတယ်။ဘယ်သူမှမဟုတ်တာမလုပ်ကြဘူး။ဘယ်သူမှအိမ်မီးဆိုတာမလုပ်ကြဘူး။ဘယ်မင်းနေမှထွက်မပြေးကြဘူး။ဘယ်သူမှရေအိုင်နဲ့ဆန်းချောင်းနဲ့ပြုတ်မကြဘူး။ဆော်ရွားကန်းလို့စီရဘာမှမရှိဘူး။ဒီတော့ချင်းကြီးအလွန်တတိရှိနေတာကိုဘယ်သူမှမသိကြဘူး။သူတို့သူ့ကိုတွေ့ရင်ခေါင်းငိမ်မိမင်္ဂလာပါလို့ပဲပြောကြတယ်။ဒါမှမဟုတ်သူ့ကိုလဖဲ့ရေတောက်ခေါ်ကြပြီးသူတို့ရဲ့လှပတဲ့ပန်းငင်တွေဥယျာဉ်ခြံတွေကိုပြကြတယ်။အဲ့ဒါဟာလူကောင်ကြီးမပြီးရဲရင်နဲ့ချင်းကြီးအတွက်အလွန်ပြင်းစရာကောင်းနေ။နောက်ဆုံးမှာတော့ချင်းကြီးကဒီမီတီငါစုံစားကန်းတွေရှာတော့မယ်။မင်းအထုပ်ပေါ်တွေပြင်လိုက်။မနေ့ပြန်ကြရင်ငါတို့ခရီးထွက်ကြမယ်။စုံစားကန်းတွေငါစီကိုမလာရင်ငါတို့စီကိုသွားမယ်လို့ပြောလိုက်တယ်။ဒီလိုနဲ့ဒီမီတီကသူတို့ရဲ့ပစ္စည်းတွေကိုအိတ်ကြီးတိတ်ထဲမှာထည့်ပြီးပခုံးပေါ်ထားလို့သူတို့ထွက်သွားကြတယ်။ချင်ကြီးကရှေလျားတန်ဆွမ်းတဲ့ခြေထောက်တွေရှိတော့သူ့လမ်းလျှောက်တာမြင်တာပေါ့။ဒီမီတီကတော့ခြေထောက်ကြုံလီသေးသေးမီရောလေးလံတဲ့အိတ်ကိုသေဆောင်လာရတဲ့အတွက်အမြဲတမ်းမောဟိုင်နေတာပေါ့။ဒီတော့သူဟာချင်ကြီးကိုမိအောင်အမြဲတမ်းပြေးလိုက်နေရတဲ့ပုံပေါ်နေတယ်။သူတို့လမ်းလျှောက်ကြတယ်ပေပယ်ရွာကိုသူတို့ဖျက်လျှောက်ကြပြီးချင်းကြီးကသူ့ရဲ့စံစားကနေသွားရှာတော့မယ်ကြောင့်အားလုံးကိုအော်ဟစ်ပြောပြတယ်။သူတို့ကတအံတော်နဲ့ခေါင်းငိန်ကြတာပေါ့။မင်းတနေ့နေ့မှာတော့စံစားကန်းတွေရမှာပါချင်းကြီးလို့လှမ်းပြောကြတယ်။ချင်းကြီးကလည်းကျဉ်နဲ့စွာနဲ့ဆက်သွားတယ်။ရွာကလည်းထွက်ခွာလာတယ်။ရွာကင်းတစ်ခုစီကိုသူရောက်လာပြီးလယ်ခွေလေးပေါ်ကိုကျော်ဖြတ်သွားတယ်။အဲဒီနောက်ပထမအဦးဆုံးစံစားကန်းကိုသူတွေ့သွားတယ်။သူက
จีจ้ามีเรื่องนี่เลยลูกเอาอยู่บีจะเลี้ยแล้วหนูหนูไปอะไรดีทีมีดีก็จีเลยตัวหอบไปช่วงนั้นตะกูนเราก็มีกูเรียกทนี่บีมีดูเจ้าเราจะเอามีนี่เลยลิชิงกี้ก็เอ้าคนเราอย่างตะกูกูพี่ยามเองทีมีดีไม่มีอะไรงาหัวเชี่ยบงตะบงอยู่บีจ้าทีนี้มาเส้นยาวสีเลยงามีกูยิ่งไหมถ้างาคนยิ่งลูกสาวพี่นายเนี่ยสุรางาดีเลยลูกเปล่าเลยตาบง ทีมีดีก็เต็มเวลาเลยเนี่ยก็เต็มกูตะกุสีกูเปียตัวบีชีบงตะบงกูชายอยู่ลูกชิงกี้กูไปไล่เต้ชิงกี้ก็เส้นยาวเนี่ยก็ยี่กูเขยูบีมีเราดีบอกกูไปไล่เต้มาจ้างเงี้ยมามีเราหาแต่เชื่อเชื่อเนี่ยเจ้าเราจะมีลาบีมีเราสามีกูรีทัวร์ลาบงชิงกี้ก็มีเงินหน้าบีกว่างานเงินไหนด่าลูกเปล่าไล่เต้ไอรีไอใครจะมาเวตุยเอ็นเราก็เนี่ยเอาให้แต่ทัวร์ไปไล่ ชิงกี้เลยจีเลยเจ้าค่ะเลยธรรมะที่เอาก็อันนู้นตอนที่พี่สอนในยันนี่เราก็ตีอะไรบ่ตัวก็ง่ายมีบางกูไม่พาลงนี่อะไรง่ายไม่ดีกูมีชุดนี่รักกว่ากูไม่ง่ายเว้นเอาเสียบีมีกูยิ่งไปเลยเจ้ไม่พากันเลยลูกเอาไปเลยชิงกี้ก็ทอดาพี่นี่เลยธรรมะกูงี้ใส่จีเลยปีเราไม่บางกูจีเลยเจ้เฮ้ยเด้ไม่ดีกูมีชุดเลยมีบางไหมกูอะไรกูตัวเชี่ยนใจมีด้วยเลยอะไรบีเลย เลยธรรมะก็ตัวยังทุกข์ก็มีอะไรไปหรอชิงกี้สีก็เปลี่ยนเลยเมื่อไหร่จะเอาเรื่องนี้ทบทวนเลยเว้นเด็กตัวพี่ๆทั้งคนในบ้านพี่เด็กเนี่ยมองให้ดูมาเป็นยังตัวรับบ่ทีมีดีก็รอตัวน้องกันเนี่ยมองจีบันจีเนี่ยไล่ไล่ชิงกี้พามาไม่เบียบบ่ตัวตัดที่ไม่ใช่รับบ่แต่มาจ้างเงี้ยมาตัวมาจะใช้ยาพี่เด็กจะฆ่าสัตว์ตัวพี่เนี่ยแต่มาจ้างเงี้ยมารอน่าจะสนใจกันทุกคนตัวเดียร์รับบ่ตัวก็ทีมีดีก็จีจ้ะ แต่ยังอยากดูเสียงฉันน่าจะไงบีตัวอะไรกูขนาดจะทำแบบยังอยู่บ่ไม่ตัวรับพี่ยามีไปเชิงกูอารมณ์ชาจามีไปเชิงอารมณ์ทบทวนจะทำมาเป็นลูกสาวบีอ่ะเท่าเดิมเนี่ยเปลี่ยนเนื้อเชนางูช่วงนั้นไม่มาทีมีดีด้วยตัวเองเฮ้ยเด้อเฮ้ยเด้อแต่ยังอยากเสียงกับทว่าจะไปทำไมไม่ไปดูเลยอันนี้น่ามามีอะไรตัวที่ยังมาไม่ใช่บุเลยทีมีดีก็เชนางูจะน้อยอยู่ยามาไม่ละชิงกี้ลงไม่ไรเด้ชิงกี้ก็ เนี่ยงาเต็มเลยลูกเปล่าเลยเด้ตัวก็ไปเชิงกูตัวเจนี่ไปรอเชื่อสุดที่แค่เจนี่เลยเชนางูตัวก็อยู่ไปรอทัวร์ได้ถ้าเป็นแม่ตัวตีบุ๋ยไม่ตัวอะไรอยากเห็นมาเป็นช่วงนั้นเนี่ยจะชาร์จพักก็ทอดาพี่นี่เลยอดันทับบอลอะไรเลยแต่ข้อหัวพันมาแต่ข้อหัวพันมาตัวจะมาเชนางูอยู่ตัวเลยจะมาช่วงนั้นพักกูเพียจอบีทอฟลี่กูน้องเสือสกับพี่นี่รอตัวยาวลาบีจะมาให้เชนางูอยู่ตัวเลยแต่ข้อหัวพันจะมาเชื่อเลย ว่าว่าไปมาเมื่อไหร่เมื่อไหร่เดียวก็ทอดาจังเมื่อไหร่นี่เลยแล้วบอกกูไปชาร์ลีตัวมาเองน้ำมาน้ำแท้เมื่อไหร่เมื่อไหร่เดียวก็ทะเลลงตะลงกูกันสองเลยแบบยี่ไรไรเชิงกี้ก็ยินดีจ้าเน่จะน้องกูขึ้นรถบัสขมิ้นหรือเปล่าเลยถ้าเป็นแม่เมื่อไหร่เมื่อไหร่ก็ตัวจะข้ากูน้ำมาทำมูแต่ยาวก็ตัวเย่ป้ากูยายเด่น้าที่ยาวก็ตัวเย่ปะคงกูทะเลลงในยายเด่ ชิงกี้กับมีเชนางูชาบีตัวเอกอินจีอัตเตปอมยี่เอจ้าอังกูอยู่เลยแล้วบอกมาเชื่อคงตัวบีรอรับบ่ตัวเอี้ยงกูจะนี่เลยทีมีดีก็รอตัวเยสยาอัตเตอร์อัลลอนเซมกังพี่เลยจีมาเรอจีกูมาบีรอมาให้สอนในไลลาเกนชิงกี้ก็ยี่เอเรตตัวบีรอเชื่อใจตัวเลยตัวตัดที่เบียนชีลาบีน้าลาเมสุนากันนี่อัตเตอร์เลยอัตเตมเป็นไรเด้ถ้าเป็นแม่ตัวมีเล่มันยิงนับบุเชนางเล่มาเก่าเชนับบุ อะไรเธอปูจีเจเรียกูรู้จีเน่มาจ้างเงินมาโรอะไรกูตัวด้วยตัวบาลีมีแต่คุ้มสีกูตัวยาวลาบีมีอะไรมาเพียงสั้นเสียเดียวหลอกคนในเรื่องเลี้ยงกูตัวยาเลยเลี้ยงมาทางนี้จะรักกันรออาจารย์มันนี่มาบาร์เรนนั่งเงินรู้ตัววาลีเลี้ยบบ่เลี้ยงน้ากับพี่ตัวเลยค่ะเพียงสั้นเสียก็เลี้ยงนี่รักกูเสียบีปัจจุบันนั่งเงินรู้กูพันจูรู้ชีวิตกูรู้ชาไรเด้แต่ยาตัวก็เปลี่ยนไปปีรอทุเรียนนั่งเงินรู้กูพันจูบีตัวกูเลี้ยบชาไรเด้ไหนยา อะไรนะตัวเดียวตัวเดียวก็พันจูบีตัวกูเลี้ยบชาไรเด้ไหนยาปีเราหน้าซ้อมเดียวก็พันจูบีบีชาไรเด้เลี้ยงปีเสร็จแล้วสิยาก็เอาเหี้ยเปล่าไปใส่ลูกชายจวนเนี่ยเลี้ยบกูมาได้ยังไรเด้ชิงกี้ก็ตัวเองก็เอ็นจีก็ลูกยี่เนี่ยจีจ้ะนั่นเป็นไงเลี้ยงกูสู้อะไรหัวเปลี่ยนเสร็จแล้วสิยาเหี้ยบีชาไรเด้ตัวเราหัวงาเกียร์ไม่ลูกเปล่าไรจ้าปุ๊บ ทีมีดีก็รอถ้าเป็นแม่ขมิ้นก็ยิ้มมากูจะไปรูปเยอะเลยชิงกี้ก็เขยิ้มมาใส่ปากบุชีเล็กกูดูทามินทูจ้าบีนั่งเงี้ยเลือดสีกูตัวตาบุจูจ้าเลยถ้าเป็นแม่ยีก็นั่นเองทีมีดีเปล่าตัวลูกชิงกี้ยิ้มมากูจะบุทีเราตัวยักษ์ยักษ์กันพี่เนี่ยบีรอแต่งงงอ๋อเหี้ยกูนี่ดาวน้าบุ
The Pagans ego, Limian Zakuka, Donnie, nothing yelly dioga, such a nabia lela zabiro. Yakan yakan pinne, Minzas ego, Kuka, Dwazari. Togo, the rulers ego, why so cola jari? Pinsalas yaga, Ugo sweating me, Toda Pisane gila day. Me ye a good abene, pardon ye net ego singing in your little me. Nothing yelly yago, ye goop yanga wong, I ye rabbit charida, mean the tapiacy pity. Mean no shade drawabe. มีงาขอตาบีงาเยอหมูแดนลุกขึ้นมางาเยอซีซิงโกเมนติลุเปียซีอันลุไลตาโกเรฉิงกีกาอลอนจ้องแลนตวาเรตูซกาตะโคมาบ่เปียวบูเปียนซะเลซะยายัสซะบีนะตะเงเรโกเยนิอองเยเรปิชะเคเรลุตูตุ้ยเทมีเกราโกตูมะเปียวจินอบูเลบอมาตูตองยินละเยไทนิเรดีมีดีกาโรกั้นซะบอมาอะเฉินเนซูยาซวาแนชิเนปิฉิงกีบาบิเนตะเลลุตุ้ยเนมีราโป လေလာခတ်သွားတဲ့အခါသူကကန်းစားပေးကနေလေနာကိုပြေးလိုက်တယ်မကြခင်မှာတော့ရေစိတ်တစ်ခုမှလှေထိုးရက်သွားတယ်ပြင်စလက်စရာကချင်းကြီးကိုအလွန်ကြမ်းတမ်းစွာချုပ်ကိုင်းထားပြီးအိမ်ထဲကိုဆွဲခေါ်သွားတာကိုဒီမီဒီတွေ့မြင်လိုက်ရတယ်နတငယ်လေးယောက်ကနောက်ကနေလိုက်သွားကြတယ်တကားထိုင်းကနေပိတ်သွားတယ်ချင်းကြီးအကျဉ်းသားဖြစ်သွားပြီဒီမီဒီကစိတ်ပြည့်စွာနဲ့ထိုင်နေခဲ့တယ်ပြင်စလက်စရာကိုသူ့အရန်ကို
along mamma dore tea do sound like day. Every now, eh, now but go to a tagalay shall labby, put in Boganetti like day. A can down the kuma, lend a jodo kaya laya, tiny chingy go to demi noire. Do not ma, but do mamma she woo. Dimitiga, put in bago, jock head along neck, quay like be, a terrible conway low, chingy and laka jogo pietaka, do go, but in mercy go say go dore. Eddie a kaidema, be a celestia, be a melare. Tabame, Dimitiga, tang on the long go, got you like be, do go be about like day. เปลี่ยนเสร็จแล้วเสียตะอั้นตะอ้อเนี่ยออเฮ็บปีเล้จ๋าตัวเราบ่ตุ๊เปียไม่ท่านနိုင်ငံมาเว้ฉิงกีเนี่ยทีมีดีတို့ကညအမောင်ထဲမှာပျောက်ွယ်သွားကြပါပြီတိတ်မကြငင်မှာတော့တရုံနှစ်ယောက်ဟာလုံကျုံစိတ်ချသွားနဲ့အိမ်ကိုပြန်ရောက်သွားကြပြီကော်ဖီပူပူနွေးနွေးကိုတောက်လိုက်ရတရားကိုတရားရှက်တလို့လို့နဲ့ပြုံးပြကြတယ်ချင်းကြီးအတော့ကိုမျက်နှာနီးရဲနေပါတယ်သူကဒီမီတီငါမိုင်းဝဲနေပါလေကွယ်ငါဟာတကယ
Tabamet, Jimmy, may not the gaggle do you count the yaw bar? Be a lessia, Nago Pancho Tareka, may, along with your mime, Nago lag it in eh? May ha, the gather this year do you count the yaw bar? May young, a more than the yaw pit the bobatara babu. Go use on it, may sweet the yaw pit the bobatara, Rome, loop your idea. Jimmy Garo went down on our town, but tomorrow's a calm of your night debut. Eddie now, Chingy go to God, boy puppy up your belly day. Jano, do you ever my hope, Babu? Jano, do you ever let me pitch him? Tell me, Jano, come here out today, Chingy. I don't know, Jano, yay, Doraba. The girl, Jano, my yay, my woo, look, Yori. Tino, ne, the roo, so long, I name a shard, I'll be. Baby, Yama, your shinswa, I do need time to Java, the day, Queen. Pemilihan lagu di ni amat berpisang dua bahagian. Nasib bijar berita mian alam mingguan si Tony yang mian ku pasai nanti bahagian.